ပြည်အောင်စုအစိုးရအဖွဲ့ရဲ့အမျိုးသားလုံခြုံရေးဆိုင်ရာအကြံပေးပုဂ္ဂိုလ်ဦးတောင်ထွန်းကရခိုင်ပြည်နယ်ရဲ့အခြေအနေနဲ့လက်တလောဖြစ်ပေါ်တိုးတက်မှုများကိုရန်ကုန်မြို့အခြေစိုက်တန်တမန်များနဲ့ကုလသမဂ္ဂအဖွဲ့အစည်းများမှကိုယ်စားလှယ်များဒီကနေ့ဧပြီလ17ရက်နေ့မှာရန်ကုန်မြို့ရှိအမျိုးသားပြည်လည်တည်မြဲရေးနဲ့ငြိမ်းချမ်းရေးဘဝဌာနမှတွေ့ဆုံရှင်းလင်းပြောကြားခဲ့ပါတယ်။နိုင်ငံတကာအတိုင်းအဝိုင်းအနေနဲ့ရခိုင်ပြည်နယ်မှာနေထိုင်သူအလုံးရဲ့ငြိမ်းချမ်းရေးတဟဇာတာရှိရေးတရားမျှတရေးနဲ့ဖွံ့ဖြိုးတိုးတက်ရေးတို့အတွက်နိုင်ငံတော်အစိုးရကအာသွန်ခွန်ဆိုင်ကျိုးပန်းနေခြင်းကိုနားလည်သဘောပေါက်မှုအပြုသဘောဆောင်တဲ့ထောက်ခံမှုများကူညီမှုများဆက်လက်ပေးအပ်လိမ့်မယ်လို့မျှော်လင့်ကြောင်းလည်းသူကပြောပါရယ်အမျိုးသားလုံခြုံရေးဆိုင်ရာအကြံပေးပုဂ္ဂိုလ်ဦးတောင်ထွန်းကရခိုင်ပြည်နယ်အရေးကိစ္စရဲ့တိမ်မွေ့နေတဲ့သဘောတဘာဝနဲ့စိန်ခေါ်မှုများကိုပြောကြားခဲ့ပြီးရခိုင်ပြည်နယ်အရေးကိစ္စကိုဖြေရှင်းရမှာအဓိကအရေးကြီးတဲ့ယုံကြည်မှုတည်ဆောက်ရေးစည်ရဲနွမ်းပါမှုနဲ့ဖွံ့ဖြိုးမှုနောက်ကျကျန်ခဲ့ခြင်းကိုဖြေရှင်းရင်းနဲ့ရေရှည်ဖြေရှင်းနိုင်မယ့်နီလန်းရှာဖွေရေးတို့အတွက်နိုင်ငံတော်အစိုးရရဲ့ဆောင်ရွက်ချက်များကိုရှင်းလင်းခဲ့တယ်လို့သိရပါပါတယ်ရှင်။